ဝန်လမ်းမြို့နယ်ထဲမှာခြေစိုက်ထားတဲ့ရွှေဘုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့စခန်းငယ်တစ်ခုကိုစစ်ကောင်စီကလူသားတိုင်းတွေအုံပြုပြီးစစ်ကြောင်းနှစ်ကြောင်းနဲ့ဇန်နဝါရီ9ရက်နေ့ကလာရောက်ဖျက်ဆီးသွားတယ်လို့ဖွဲ့တောင်ရှိသူတယောက်ကမြန်မာနောင်းကိုတီးပြပါတယ်။စစ်သားအင်အား50ကျော်ဟာတစ်စိမ်ရွာဘက်ကနေတက်လာသလိုစစ်အင်အား100နီးပါးပါဝင်တဲ့အခြားစစ်ကြောင်းဟာရှားခွဲရွာနဲ့မှတ်ထိပ်ကျွော်ဘက်ကနေ PDF စခန်းစီကိုနှစ်ပတ်ညက်ပြီးတက်လာတာဖြစ်ကြောင်းပြောပါတယ်။လေ့ကျင့်ရေးစခန်းငယ်ဖြစ်လို့လူဝင်အားလက်နက်အင်အားမမျှတာကြောင့်စခန်းကိုစွန့်ခွာခဲ့ရတယ်လို့ရွှေဘုံ PDF အဖွဲ့တောင်ရှိသူတယောက်ဖြစ်တဲ့ကိုမိုင်းကပြောပါတယ်။ပထမတစ်ချက်ကတော့လက်လက်အင်အားပေါ့လေလက်လက်အင်အားပေါ့ပြည်သူလက်လက်အင်အားအဲ့လိုအင်အားပေါ့နော်ကျွန်တော်တို့ဒီဘက်ကိုတက်လာတဲ့နေရာမှာကအင်အားတရားဝင်ပြန်လာရှိနေတာကျွန်တော်တို့ဒီကိုအဲ့ဒါနောက်ရောက်ရကနေမှတ်ပြီးဘက်ကတက်လာတဲ့အဖွဲ့ပေါ့နော်အဲ့ဒီဘက်ကတက်လာတော့900ကျော်လောက်ပဲရှိတယ်အဲ့တော့လူအင်အားလည်းကျွန်တော်တို့ပြန်ပြီးတော့ခုခံနိုင်တာမရှိဘူးဒီလက်လက်အင်အားသူတို့ကမလာခြင်းနဲ့ကသူလက်လက်ကြီးပြစ်ကူနေကြတာလက်လက်ကြီးပြစ်ကူနေကြတာဖြစ်တော့ကျွန်တော်တို့ပြန်ပြီးတော့ခုခံနိုင်တာမရှိတာပေါ့ကွာကျွန်တော်တို့မှဒီသားတို့တွေပဲဒီသားတို့လက်လုပ်တွေရှိတာဖြစ်တော့ကျွန်တော်အဲ့လိုခီရောက်မှမရှိဘူးလေအဲ့ဒီလားဖြစ်တယ်လက်နက်ခဲယမ်းတွေကိုအချိန်မီရှေ့ပြောင်းနိုင်ခဲ့ပေမဲ့စခန်းမှာကျန်ခဲ့တဲ့စားနပ်ရိက္ခာနဲ့အသုံးဆောင်ပစ္စည်းတွေမိရှုခံခဲ့ရတယ်လို့ဆက်ပြောပါတယ်စခန်းအနီးမှာရှိတဲ့တဲအိမ်တစ်လုံးကနွားတွေဝက်တွေပါစစ်သားတွေကယူဆောင်သွားတယ်လို့ပြောပါတယ်နှစ်ဘက်ခွဲပြီးဝက်လက်မြို့နယ်မှာစကြောင်းထိုးနေတဲ့စစ်သားတွေဟာနီးစပ်ရာကျေးရွာတွေကပြည်သူတွေကိုဖမ်းဆီးကလူသားတိုင်းအနေနဲ့ကာကွယ်ပြုပြီးချီတက်နေတယ်လို့ဒေသခံ PDF အဖွဲ့တွေကပြောပါတယ်စစ်ကြောင်းလာမှာကိုကြိုသိလို့ခုခံဖို့ပြင်ဆင်ခဲ့ပေမဲ့ပြည်သူတွေကိုလူသားတိုင်းအနေနဲ့ပြုလုပ်ပြီးချီတက်လာတာကြောင့်နောက်ဆုတ်ခဲ့ရတယ်လို့ရွှေဘုံ PDF အဖွဲ့ကကိုမိုင်းကပြောပါတယ်။ဒီနေ့အချိန်မှလည်းကျွန်တော်ဒီဘက်မှာကျွန်တော်ပြင်ဆင်နေကိုဝါတော့ဒီနေ့ဖြည့်ရရရှိပြင်ဆင်နေခါကသူကဒီဘက်ကိုတက်လာတဲ့အချိန်မှာကျတော့ကျွန်တော်ကဟိုပြင်ဆင်မှလည်းဟိုလူသားတိုင်းပုံစံမျိုးနဲ့ပါတာပေါ့နော်။အဲ့တော့ကျွန်တော်ကပြန်ပြီးတော့ခုခံနိုင်တာအဆင်ပြေဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ဒီဘက်ကိုဆုတ်ခဲ့လိုက်ရတဲ့ဖြစ်သွားတာပေါ့နော်။ပြီးခဲ့တဲ့ဇန်နဝါရီ10ရက်နေ့ကလေကြောင်းပစ်ကူသုံးပြီးတိုက်ခိုက်ခဲ့ရတဲ့ဝက်လက်မြို့နယ်ဖျားကလေးကုန်းရွာတိုက်ပွဲမှာစစ်ကောင်စီဟာအထိနာခဲ့ပြီးတဲ့နောက်ဇန်နဝါရီ3ရက်နေ့မှာတော့ရဟတ်ယာဉ်5စီးနဲ့အင်အား100ကျော်ထပ်မံဖြည့်တင်းထားတာဖြစ်ပါတယ်။ဝက်လက်မြို့နယ်ကခြေရွာတွေတောတောင်တွေကိုစစ်ကြောင်းတစ်ကြောင်းခွဲပြီး PDF ခြေစိုက်စခန်းတွေကိုလိုက်လံရှာဖွေနေတာဖြစ်ပါတယ်။ဇန်နဝါရီ9ရက်နေ့ကစစ်ကောင်စီစစ်ကြောင်းတွေဟာရှားခွဲရွာနဲ့တစ်စိမ်ရွာမှာတက်ဆွဲပြီးအဲ့ဒီရွာကဒေသခံတွေကိုဖမ်းဆီးကလူစားတိုင်းလုပ်ခဲ့တယ်လို့ဝက်လက်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တန်ရင်နှစ်တောင်ရှိသူတယောက်ကပြောပါတယ်။ရှားခွဲမှာ90လောက်ပြတစ်စိမ်မှာ90လောက်သူကတပွဲလေးတပွဲလေးကိုမပွဲလိုက်PDF တွေရှိတဲ့ဒေသရှားပါဘောနော်ပြပဲလေတော့ရွာဘေးရတော်တွေလိုလေအဲ့လူတွေကိုဒါလည်းညက်ပြီးတော့တော့တဲ့ရှောက်ပဲသွားတာပေါ့ဗျာဟိုသွားပြီးသွားပေါ့အဲဒီရက်ပွဲကြီးပြင်းနေတာရှာလို့မိုင်းတောက်လို့အဲ့လိုပြီးသားတဲ့ညနေနေတော့ပြည်သူတွေကကြားတဲ့ညနေတော့တိုက်ပွဲလည်းပုံပုံလို့မရဘူးတစ်စိမ်ရွာကလူသားတိုင်းလှုပ်ခံရတဲ့ပြည်သူတွေကိုစစ်သားတွေကညနေပိုင်းမှာပြန်လွတ်ပေးခဲ့ပြီးရှားခွဲရွာကပြည်သူတွေကိုတော့ရိုင်းနှက်ပြီးမှပြန်လွတ်ပေးတယ်လို့သူကဆက်ပြောပါတယ်စစ်သားတွေဟာပြည်သူတွေကိုလူသားတိုင်းလှုပ်ပြီးအကာအကွယ်ယူလာတာကြောင့်တိုက်ပွဲဖော်ဆောင်မှုခက်ခဲနေတယ်လို့တက်စိမ်ပြီးသားမိုင်းတွေပါဖောက်ခွဲဖို့ခွင့်ရမရတဲ့အခြေအနေဖြစ်နေတယ်လို့ပြောပါတယ်စစ်ကောင်စီဟာအေရဝတီမြစ်ဘေးကကြေးရွာတွေနဲ့တောတောင်နေတဲ့ကိုအဓိကထားစစ်ကြောင်းထိုးနေပြီးညမင်းကြီးတောရွာဒေသခံနှစ်ယောက်ကိုလည်းဒီလအစောပိုင်းမှာတပ်ဖြတ်ခဲ့ပါသေးတယ်။ဝက်လက်မြို့နယ်တကြောလုံးကိုနေရာအနှံ့စစ်ကြောင်းထိုးလာတာကြောင့်အချိန်မရွေးရင်ဆိုင်တိုက်ပွဲတွေဖြစ်ပွားလာနိုင်ပြီးလက်နက်ခဲယမ်းတွေလိုအပ်ချက်ရှိကြောင်းဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်ခင်ဗျာ။